ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်စတမတ်ပုံမှန်အစည်းအဝေး44ရက်မြောက်နေ့ကိုဇွန်လ12ရက်နေ့ကရန်ကုန်တိုင်းဒေသကြီးလွတ်တော်အစိုးရရုံးမှကျင်းပပြုလုပ်ခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးမြောက်ကလာပါမြို့နယ်အမှတ်၄ရပ်ကွက်ရှိငမိုးရိပ်ကြောင်ကြီးနဲ့ဆက်ဆက်နေတဲ့အကြီးတကားများဖြစ်တဲ့အာသာဝတီ6လမ်းမှအမှတ်၄ရပ်တကား၊အာသာဝတီ9လမ်းမှအမှတ်၄ရပ်တကား၊မကလမ်းမှအမှတ်၃ရပ်တကား၊နေပြည်တော်လမ်းမှအမှတ်၄ရပ်တကားများမှနှစ်ကာလရှည်ကြတာနဲ့များအခုကတပေါင်များနေကြပြီးရည်လဲကြောင်မှာအမိုက်များနဲ့နှုံများပိတ်ဆို့နေခြင်း၊ရေတကားများပစ္စည်းနေခြင်းကြောင့်အပြုပြင်ဆောင်ရွက်ပေးဖို့အစီအစဉ်ကိုမြောက်ကလာပါမြို့နယ်မဲဆန္ဒနယ်အမှတ်၁အလွတ်တော်ကိုယ်စားလှယ်ဦးစိုးလင်းကပြင်ဆင်ဖို့နဲ့ပြန်လည်ဖော်ဆောင်ပေးဖို့ကိုပြောကြားခဲ့ပါတယ်။ခုလေးကမြောက်ကလာပါမြို့နယ်အမှတ်၁ရပ်ကွက်မှာဒီရပ်ကွက်ကငမိုးရိပ်ချောင်းနဲ့ထိစပ်နေတဲ့ရပ်ကွက်ဖြစ်တယ်။အဲမှာရေတကားပေါက်၄ပေါက်ရှိတယ်ပေါ့။ရေထွက်တကားပေါက်ပေါ့။အဲဒီပြက်ရေတဲ့ဒီကောင်ပေါက်ကနှစ်ကြာလမ်းနဲ့ပြင်နှုံးနေပိတ်ပြီးတော့တကားရွက်ပြစ်စီရင်အဲ့အတွက်ခလီကလွတ်တော့မှာမိကုံပြင်ဆင်ဖို့ပြန်လည်ဖော်ဆောင်ပြီးဖို့လွတ်တော့မှာမိကုံမိပါတယ်အချိန်နဲ့တပင်းကြီးရကုန်တိုင်းဒေတာကြီးအစိုးရအဖွဲ့မှအမှတ်၁အမှတ်၃နဲ့အမှတ်၄ရေတကားများရှိအမှိုက်နဲ့နှုံများကိုဖယ်ရှားခြင်းရေလန်းကြောင်ရှင်းခြင်းနဲ့ရေတကားအသစ်များပြုပြင်ဆောင်ရွက်ပေးခဲ့ပြီးဖြစ်ပါတယ်အမှတ်၄ရေတကားမှာတော့ပစ္စည်းမှုကြီးမားတဲ့အတွက်အခြားရေတကားတွေလိုပြုပြင်လို့မရတာကြောင့်အသစ်ပြန်လည်ဖော်ဆောင်တည်ဆောက်ရမှာဖြစ်ပါတယ်နှစ်ပေါင်းများစွာကတည်းကရေတကားများပြုပြင်ဆောင်ရွက်ပေးခြင်းမရှိတာကြောင့်မိုးရွှဲနဲ့တည်တက်တဲ့အခါမှာတော့ရေကြီးခြင်းလမ်းတစ်ခုလိုရေမြုပ်သွားခြင်းနဲ့အိမ်ထဲထိရေဝေခဲ့ခြင်းများလည်းဖြစ်ပေါ်ခဲ့ပါတယ်ပြုပြင်ဆောင်ရွက်ခဲ့တဲ့ရေတကား၃ခုကိုနှစ်တိုင်းမပြည့်စည်အောင်ထိမ့်သိမ်းတဲ့စနစ်တွေကိုလည်းညွှန်ကြားထားပါတယ်အမှတ်၄ရေတကားကတော့အုတ်ရုံးများပြည့်စည်ခြင်းနဲ့ရေစည်းရေလမ်းမကောင်းတဲ့အတွက်ကြောင့်ရေလမ်းထိမ့်သိမ်းရင်လည်းမြေကြောင်မှဖွံ့ဖြိုးရေးတိုးတက်မှုဦးစီးဌာနတို့နဲ့ညီညွတ်ဆောင်ရွက်နေပြီဖြစ်ပါတယ်ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်စတမတ်ပုံမှန်အစည်းအဝေးမှာလွတ်တဲ့ကိုယ်စားလှယ်များကမေးမြန်းခြင်းတိုင်းဒေသကြီးအစဉ်အဖွဲ့အစည်းဝင်ကဖြေကြားခြင်းအများနှစ်သက်ဆိုင်တဲ့မတော်ရင်ရောင်းဝယ်ရေးနေရာဖွင့်လှစ်ဆောင်ရွက်ပေးနိုင်ဖို့နဲ့ကောင်းမွန်ပြေဆုံးတဲ့ရင်ရောင်းဝယ်စကန့်ကြီးတစ်ခုဖြစ်ပေါ်လာအောင်ဆောင်ရွက်ပေးရန်အစီအစဉ်ရှိမရှိနဲ့ရန်ကုန်တိုင်းဒေသကြီးစေပင်တရားရေးအဖွဲ့ကုကဲမှုအောက်ရှိမြို့နယ်စတက်မြို့နယ်တွင်နိုင်ငံတကာအစိုးရစစ်မှုဆောင်များအကောင့်တွေပေါ်ဆောင်ရွက်မဲ့အစီအစဉ်ခန်းဆောင်နဲ့ဆက်လင်းပြီးတော့လဲကိုယ်စားလှယ်များဆွေးနွေးကြပါတယ်